Bir daha güvenemem. Bir daha asla aşık olamam. Sonra hiç beklemediğim bir anda... Yavaş ya! Dikkat etsene! Yalan söylüyorsun. Evet. Aa, yeter ama be! Aa, sen Mete'ye aşıksın değil mi? Ne? Ve onun bundan haberi. Ben sana ilk gördüğüm günden beri aşığım. Lütfen aşkımı kabul et. နိုင်ငံကအာဂဇာသတင်းနဲ့ပတ်မတော့ Cristiano Ronaldo ရဲ့ Nike နဲ့ sponsor စာချုပ်အကြောင်းအရာတွေပေါက်ကြားခဲ့ရမှာ10နှစ်သက်တမ်းရှိစာချုပ်အတွက်ပေါင် 146.8 သန်းထိရရှိမှာဖြစ်တယ်လို့ Football Leagues ကထုတ်ဖော်ခဲ့ပါတယ်။ Ronaldo က2003ခုနှစ်က Manchester United ကိုပြောင်းရွှေ့ခဲ့ကြက Nike ရဲ့တန်တမန်တူဖြစ်ခဲ့တာပါ။ Nike နဲ့ Adidas တို့အကြပြိုင်ဆိုင်မှုပြင်းထန်လာပြီးနောက်မှာတော့ Nike နဲ့ Ronaldo ရဲ့ပုံရိပ်မူပိုင်ခွင့်တွေကိုပိုင်ဆိုင်ထားတဲ့ Polaris Sport Limited ကုမ္ပဏီတို့ကြားသဘောတူညီမှုစိတ်ပိုင်းတစ်ရက်အနေနဲ့Ronaldo ဟာ2016ခုနှစ်က10နှစ်တက်တဲ့စာချုပ်တက်လက်မှတ်ရေးထိုးခဲ့တာပါ Football League ရဲ့ German သတင်းစာ Das Page က Ronaldo ရဲ့စာချုပ် sponsor ချိန်မှာ10နှစ်အတွက်ပေါင် 146.8 သန်းရရှိမှာဖြစ်ပြီး Portuguese Superstar ဟာတနည်းဝင်ငွေပေါင် 14.68 သန်းကိုအတည်ရရှိမှာဖြစ်တယ်လို့ဖော်ပြထားပါတယ်အခုပမာဏထဲမှာတော့စုချေးပါဝင်ခြင်းလည်းမရှိသေးဘူးလို့သိရပါတယ်ဒါပြင်သူဟာ Blondie ရောဒါမှမဟုတ်FIFA အကောင်းဆုံးဘောလုံးသမားစုကိုစုခူးနိုင်ခဲ့မယ်ဆိုရင်နောက်ထပ်အပိုစုချေးပေါင်း2သန်းကိုလည်းရရှိအောင်မှာပါ Ronaldo ရဲ့စာချုပ်ဟာကစားသမားတွေထဲမှာအမြင့်ဆုံး sponsor ကြီးရရှိရဲ့သူဒေတော်ကစားသမားဖြစ်တယ်လို့လည်းသိရပြီးတော့ Ronaldo ဟာ2018ခုနှစ်က Juventus အသင်းစီမပြောင်းရွှေ့ခင် Nike နဲ့ Super စာချုပ်ကိုလက်မှတ်ရေးထိုးခဲ့တာပါ Juventus အသင်းနဲ့သူ့ရဲ့လေးနှစ်စာချုပ်ဟာပေါင် 108 သန်းတန်ကြီးရှိပြီးတော့တစ်နှစ်ကိုပေါင်သန်း 30 ကိုအတည်ရရှိမှာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ